မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 3ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းလှိုင်မြို့နယ်မှာရှိတဲ့အမှတ်3တပ်မတော်တပ်ထင်းတပ်ဖွဲ့ရဲ့တပ်မှုနေအိမ်နဲ့ရုံးကိုရန်ကုန်ပောက်ကောက်ဖအထူးတပ်ဖွဲ့ကတရားခွန်မမလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 2ရက်နေ့ည10နာရီကျော်အချိန်ကရန်ကုန်တိုင်းလှိုင်မြို့နယ်ပါရမီလမ်းနဲ့အုတ်ချင်းကြားမှာရှိတဲ့အမှတ်3တပ်မတော်တပ်ထင်းတပ်မှုနေအိမ်နဲ့ယုံပြစ်မှတ်နှစ်ခုကိုရန်ကုန်ပကဖအထူးတပ်ဖွဲ့ကတရားခွန်မမလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခဲ့ရာတပ်မှုမိသားစုနဲ့ယုံဆောင်စစ်ကောင်စီတပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စုံစမ်းသိရှိရပါတယ်။အဲ့ဒီတပ်ထင်းတပ်ဟာစစ်ကောင်စီလူကြီးလမ်းကြောင်းတွေကိုလုံခြုံရေးလိုက်ပေးနေရတဲ့သူဖြစ်ပြီးတော့အခုအခါမှာ၎င်းတို့ကိုယ်တိုင်မလုံခြုံတော့တဲ့အနေအထားရောက်ရှိနေပြီလို့သိရပါတယ်။ဒါ့အပြင်အတင်းအာဓမ္မစစ်သားစုဆောင်ခံရတဲ့သူတွေထွက်မပြေးစေဖို့အတွက်အဓိကစောင့်ကြည့်ရတဲ့တပ်ဖွဲ့ဖြစ်တဲ့အတွက်ကြောင့်အခုလိုမျိုးပညာပေးဆုံးမခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။လှိုင်မြို့နယ်ကပြည်သူတွေကလည်းApril 2ရက်နေ့ည10နာရီ10မိနစ်အကျော်အချိန်မှာအလွန်ပြင်းထန်တဲ့ပေါက်ကွဲသံကြီးကြားခဲ့ရတယ်လို့သတင်းပေးမှုပြောဆိုလာပါတယ်။မနေ့ညက10နာရီ10မိနစ်ကျော်လောက်မှာဘုံပေါက်တာနဲ့မတူဘူး။အရန်ကိုပြင်းထန်တဲ့ပေါက်ကွဲသံကြီးကြားခဲ့ရတယ်။အိမ်တွေတောင်တုံသွားတယ်လို့လှိုင်မြို့နယ်ပါရမီစင်ကြီးဟာအနီးမှာနေထိုင်တဲ့ပြည်သူတူကပြောဆိုခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ဘကိုးတိုင်းကြောက်တကားမြို့နယ်ပဲနယ်ကုန်းဈေးမှာApril 2ရက်နေ့ညနေ6နာရီခွဲဝန်းကျင်ကစတင်ပြီးတော့3နာရီကျော်ကြာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့အတွက်ကြောင့်ဆိုင်ကန်း400ကျော်နဲ့နေအိမ်10လုံးကျော်မီးလောင်ပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီဈေးအတွင်းမှာရှိတဲ့ဒေါ်လွင်မာဦးဇပင်ညက်ဆိုင်ကစတင်လောင်ကျွမ်းခဲ့တဲ့မီးလောင်ကျွမ်းမှုဟာည10နာရီဝန်းကျင်ကျမှမီးငြိမ်တက်နိုင်ခဲ့တယ်လို့အသက်30အရွယ်ဒေသခံအမျိုးသမီးတဦးကပြောပြလာပါတယ်။ဝါယာရှော့လို့တော့ပြောတာပဲတေချာတော့မသိရသေးဘူးမြို့မဈေးကတော့အလုံးနီးပါးကုန်သွားတယ်ဈေးအရှိဘက်ကလူနေအိမ်တွေလည်းလောင်တယ်ဈေးအနောက်ချမ်းကကားလမ်းသားကအိမ်တွေလည်းလောင်တယ်လို့၎င်းကရှင်းပြခဲ့ပါတယ်ဈေးမီးလောင်မှုကိုပဲနယ်ကုန်းဖြူညောင်ပင်သာကညွန်ကွင်းတောင်ငူမြို့တွေမှာရှိတဲ့မီးတပ်ကားတွေကလာရောက်ပြီးတော့မီးငြိမ်တက်ခဲ့ရတယ်လို့မြို့ကံအမျိုးသားတို့ကဆက်လက်ရှင်းပြပါတယ်အရင်ဆုံးမြို့ကံပဲနယ်ကုန်းမီးတပ်ကားကစူးစမ်းပြီးငြိမ်းတာပဲမရဘူးရေလုံလောက်မရှိတာလည်းပါမှာပေါ့နောက်တခြားမြို့ကမီးတပ်ကားတွေလည်းထက်ရောက်လာတယ်နေပူထားတဲ့အချိန်နေနဲ့ဈေးဆိုင်ငန်းတွေကလည်းကတ်နေတော့မီးအားကအရန်ကောင်းတာမီးကူတာလည်းတအားမြန်သွားတာဆိုင်ငန်းတွေကတော့ကုန်ပြီလို့၎င်းကပြောဆိုခဲ့ပါတယ်။အဲ့ဒီစီပင်မြို့မှဈေးအတွဲမှာဆိုင်ငန်း900နီးပါးရှိပြီးတော့အနေငယ်သာကြံရှိတော့ကြောင်းကိုဆိုင်ငန်းမီးတွေပါသွားတဲ့ကုန်စုံဆိုင်ပိုင်ရှင်အမျိုးသမီးတို့ကထထောင်ပြောပြခဲ့ပါတယ်။ဈေးထဲမှာကဆိုင်ငန်း493ခန်းရှိတာ435ခန်းကပြာဖြစ်သွားပြီ။ကြံတဲ့ဟာတွေကလည်းအကုန်လုံးသာလောင်မသွားတာထိခိုက်မှုတော့ရှိတယ်။လူနေအိမ်ကတော့10လုံးလောက်လောင်သွားတယ်မီးလောင်သွားတဲ့ဆိုင်ငန်းထဲမှာအမတို့ဆိုင်ငန်းလဲပါသွားတယ်အမတို့ကဒီဆိုင်လေးကိုပဲအားကိုးနေရတာလို့၎င်းကစိတ်ပြတ်ဝမ်းနေစွာပြောဆိုခဲ့ကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီအုပ်စုတွေအခြေပြုရာနေပြည်တော်ကဟိုတယ်စုံတက်ထဲမှာApril 1ရက်နေ့နေ့လယ်ပိုင်းကမိုင်းတွေတက်ဆင်ပြီးတော့အဝေးထိန်းစနစ်နဲ့မောင်းနှင်လို့ရောင်းဖန်နေထားတဲ့ကားတစီတွေ့ရှိရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ရရှိထားတဲ့ရဲမှတ်တမ်းတွေအရApril 1ရက်နေ့နေ့လယ်12နာရီခွဲအချိန်မှာနေပြည်တော်ဟိုတယ်ဇုံ1 Nevada Hotel ရှိမှာ 5F Toyota Passo အဖြူရောင်ကားတစီမတင်ငါဘွေရရက်တန့်ထားကြောင်းကိုဟိုတယ်တာဝန်ခံကစစ်ကောင်စီအုပ်စုထံကိုဖုံးဆက်ပြီးတော့သတင်းပေးခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်မှာတော့စစ်ကောင်စီအုပ်စုရဲ့မြို့နယ်စီမံကော်မတီအဖွဲ့ကဗိုလ်မှူးကျော်စင်အောင်ဒက္ခိဏသီရိမြို့နယ်ရဲမှူးလှဆိုးအပါဝင်စစ်ကောင်စီအုပ်စုတချို့တွားရောက်ပြီးတော့စစ်ဆေးခဲ့ရာကားဟာဥဖိုးတော်ဆိုသူပိုင်ဆိုင်တဲ့ကားဖြစ်ပြီးတော့မက်စလာ24ရက်နေ့ကလေးကအဲ့ဒီကားကိုထားခဲ့တာဖြစ်တယ်လို့သိရပါဗျ။ကားထိုင်ကုန်ရှိခုံတွေကိုဖြုတ်ထားပြီးတော့တပ်သားတွေတက်စင်ကအဝေးထိန်းစနစ်မောင်းနေနိုင်တဲ့ပုံစံမျိုးပြုလုပ်ထားတာကိုတွေ့ရတယ်လို့ဆိုပါတယ်။အဲ့ဒီနောက်မှာစစ်မြေပြင်အင်ဂျင်နီယာတရဲစအာရ920ကဗိုလ်ကြီးအောင်ဦးစီးတဲ့စစ်ကောင်စီ6ယောက်ပါမိုင်းရှင်းအဖွဲ့ကိုခေါ်ပြီးတော့မိုင်းရှင်းလေးရေးလုပ်ငန်းတွေကိုလှုပ်ဆောင်ခဲ့တယ်လို့စစ်ကောင်စီရဲ့ရဲမှတ်တမ်းမှာဖော်ပြထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ဘကိုးတိုင်းပောက်ခေါင်းမြို့နယ်ညောင်ပင်အင်းကျွော်အုပ်စုအုပ်ချုပ်ရေးမှူးတင်ထွေးနယ်တားဖြစ်သူစစ်သားဟောင်းတက်ကြကြီးကျော်သူဆိုးတို့နှစ်ဦးပြစ်ခတ်ခံရပြီးတော့တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။ April 2ရက်နေ့ည7:00နာရီအချိန်ကဘကိုးတိုင်းပြည်ခရိုင်ပောက်ခေါင်းမြို့နယ်ညောင်ပင်အင်းအုပ်စုညောင်ပင်အင်းရွာနယ်အုပ်ချုပ်ရေးမှူးတင်ထွေးနယ်တားဖြစ်သူစစ်သားဟောင်းတက်ကြကြီးကျော်သူဆိုးတို့ကိုစစ်ဆေးမေးမြန်းဖို့အတွက်ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3637 PPDF တရင်တပ်ခွဲ၄ပြည်တော်ဝင်အဖွဲ့နဲ့တက်ခွဲငါຫນွေဦးအဖွဲ့တို့ကနေအိမ်ကိုစိုင်ကယ်နဲ့တွားရောက်ပြီးတော့ခေါ်ဆောင်လာခဲ့တယ်လို့သိရပါဗျ။တဖန်းကိုင်းရွာဆယ်ကြီးကုန်းအရှိတ်တရချောင်းလမ်းအရောက်မှာတင်ထွေးနဲ့တားဖြတ်သူကျော်သူဆိုးတို့ဟာစိုင်ကယ်ကိုလှဲပြီးတော့ထွက်ပြေးဖို့အတွက်လှုပ်ဆောင်ခဲ့ကြတယ်လို့သိရပါဗျ။ဒါကြောင့်မနေ့ကည10နာရီအချိန်မှာအုတ်ကြီးတင်ထွေးနဲ့သူ့ရဲ့တားဖြတ်သူတက်ကြကြီးကျော်သူဆိုးတို့ကိုတော်လိုင်းရဲတပ်ဖွဲ့တွေကပြစ်ခတ်ရာနှစ်ဦးလုံးပွဲချင်းပြီးတိတ်ဆုံးသွားတယ်လို့သိရပါဗျ။တိတ်ဆုံးသွားတယ်ကျေးရွာအုတ်ချုပ်ရေးမှူးတင်ထွေးနဲ့သူ့ရဲ့တားတက်ကြကြီးကျော်သူဆိုးတို့ဟာ
စစ်မှုထမ်းဖို့အတွက်လူငယ်တွေကိုလိုက်လံစုဆောင်ပေးခြင်းတားဖနှစ်ဦးရဲ့တရင်ပေးမှုကြောင့်တော်လိုင်းတပ်ဖွဲ့များနေထိုင်ရာစခန်းငယ်တစ်ခုစီးနှင်းခံရပြီးတော့တက်ကြွကြီးကျော်သူစုကကပ္ပစ16ကဘုံမှုယူနောင်နဲ့ဆက်သွယ်ပြီးတော့စစ်မှုထမ်းဖို့အတွက်ပြန်လည်လုတ်ကင်နေသူလည်းဖြစ်တယ်လို့သိရပါတယ်။တေဆုံသွားတဲ့တားဖနှစ်ဦးစီကနေပြီးတော့မှတ်ပုံတင်တစ်ခုစစ်မှုရန်ဟောင်းအဖွဲ့ဝင်ကပ်ပြားတစ်ခုဆိုင်ကယ်တစ်စီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ဆက်သွယ်ထားတဲ့လက်ကင်ဖုံနှလုံးတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့တောက်တိုင်တွေဖြစ်ကြတဲ့အုပ်ချုပ်ရေးမှူးများ၊ယာဉ်မှူးများ၊စေအိမ်မှူးများ၊ရဲကြီးထွေးအုပ်စေရေးများနဲ့ပြူစောတိသတင်းပေးဒလန်တွေကိုပြတ်သားစွာအေးအေးယူဆောင်ရွက်သွားမှာဖြစ်ကြောင်းကိုပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3631 PPDF တရင်ဆက်သွယ်ရေးနဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့အခြေစိုက်စကခ9မှာအထက်အရာရှိရဲ့စူပူကျိန်းပေါင်းခြင်းကိုခံနေရတဲ့အတွက်အောက်ခြေတမ်းမှုတွေကစကပ်ပြီးတော့ဆန္ဒဖော်ထုတ်နေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကခ9မိဖြူဟာမှုနဘဟမှုနဲ့စေဦးစီးပထမရန်တို့ဟာတိုင်းဦးစီးချုပ်ထမ်းမှာနေ့စဉ်စုဆဲခံနေရတဲ့အတွက်စစ်စီအကူကဲမှုဌာနချုပ်စကခ9ထဲမှာစကပ်ပြီးတော့ဆန္ဒဖော်ထုတ်နေတယ်လို့တတဲကအရာရှိတဦးကသတင်းပေးပို့လာပါတယ်။စကခ9ထဲမှာစကပ်ထားတာလေတောင်ကုန်းသားတွေအတိုင်တော်ထူလို့မိဖြူဟာမှုနဲ့ပထမရန်စေဦးစီးကိုနေ့တိုင်းတိုင်းမှုကဆဲတယ်ဆိုပြီးတော့ကတ်ထားတာကျိုးကြွယ်စစ်စေးဂိတ်ကိစ္စနဲ့ပတ်သက်ပြီးတော့ဆဲခံရတာဆိုပြီးတော့တိုင်မာကတ်ကဆန္ဒဖော်ထုတ်ထားကြပါတယ်လို့သတင်းပေးပို့လာပါတယ်။တက်တွင်းကတ်ထားတဲ့မက်လာ19ရက်နေ့ပါအဲ့ဒီစာထဲမှာတောင်ကုန်းသားများအတိုင်တော်ထူလွန်းသည့်ကျိုးကြွယ်စစ်စေးဂိတ်ရင်ဝင်ထွက်ကိစ္စနဲ့ပတ်သက်ပြီးနဘဟမှုနဲ့စေဦးစီးတက်တို့ဟာတိုင်ဦးစီးချုပ်ရဲ့အဆူအဆဲကိုနေ့စဉ်ခံနေရသည့်မိတ်ဆွေတို့အကူအညီရယူလိုပါကမိမိတို့ရဲ့မျိုးသားများနဲ့ဥစွာညှိနှိုင်းပြီးမှလာခဲ့ပါကူညီနိုင်သောကိစ္စဆိုပါကကူညီပေးပါမည်ပေါ့စေဦးစီးတက်စကခ9ဆိုပြီးတော့ရေးသားထားတယ်လို့သိရပါတယ်တောင်ကုန်းသားတွေရဲ့အတိုင်တော်ထူလွန်းတဲ့အတွက်စစ်စေးရိတ်ဂိတ်ရင်ဝင်ထွက်ကိစ္စမှာတောင်ကုန်းမြို့ဂျိုးကြခွင်းစစ်စေးရိတ်ဂိတ်ရင်ဝင်ထွက်ကိစ္စနဲ့ပတ်သက်ပြီးတော့တိုင်းဦးစီးချုပ်ထမ်းမှာနေ့စဉ်စုဆဲခံနေရတယ်ဆိုပြီးတော့စကခ9ပထမရန်စစ်ဦးစီးကစကတ်ပြီးတော့ဆန္ဒဖော်ထုတ်နေတယ်လို့ကြားသိခဲ့ရကြောင်းကိုစစ်တပ်နဲ့နှီးဆက်တဲ့သူတွေကသတင်းပေးပို့လာပါတယ်စစ်ကောင်စီတပ်ဟာတန်တွဲတောင်ကုန်းလမ်းမိုက်မှာရှိတဲ့ခမရ346စစ်စေးရိတ်ဂိတ်ပရောင်းတောင်ကုတ်လမ်းပိုင်းမှာရှိတဲ့ဂျိုးကြခွင်းစစ်စေးဂိတ်မအီတောင်ကုတ်လမ်းပိုင်းမှာရှိတဲ့တက္ကသိုလ်စစ်စေးဂိတ်တွေနဲ့တောင်ကုတ်မြို့ဝင်ထွက်ကိုပိတ်ဆို့ထားတယ်လို့သိရပါတယ်စစ်စေးဂိတ်ကိစ္စနဲ့ပတ်သက်ပြီးတော့ဆဲဆူခံရခြင်းမှာကုန်တင်ရင်းတွေကိုအခကျင်းငွေအစမတန်ကောက်ခံမှုကြောင့်မကျေနပ်လို့တိုင်တန်းရံကနေပြီးတော့ဆဲဆူခံရတာတွေဖြစ်နိုင်တယ်လို့တောင်ကုတ်မြို့ကတက်ကြွလှုပ်ရှားတဲ့လူငယ်တဦးကပြောပြလာပါတယ်ပရောင်းတောင်ကုတ်လမ်းပိုင်းဂျိုးကြခွင်းစစ်စေးဂိတ်မှာကုန်တင်ရင်းတစ်စီးအဝင်ထွက်ဖြတ်တန်းသွားလာခွင့်အတွက်အ ਨੇ ဆုံးချက်သိန်း200နီးပါးအထိပေးဆောင်နေရပြီးတော့အဲ့ဒီငွေတွေကိုဘကိုးတိုင်းစစ်ဦးစီးမှုနဲ့တောင်ကုန်းစစ်ဦးစီးမှုတို့ကအချိုးကျခွဲဝေယူနေတယ်လို့၎င်းကပြောပါတယ်။ကုန်တင်ကားတွေတစ်စီးကိုအ ਨੇ ဆုံးသိန်း180အထိတောင်းတာတွေရှိတယ်။စစ်စေးဂိတ်ကိုဖျက်ရဖို့အတွက်လေအဲ့ဒီငွေတွေကိုဘကိုးတိုင်းစစ်ဦးစီးနဲ့တောင်ကုန်းကစစ်တပ်ထိပ်ပိုင်းတွေစစ်ဦးစီးတွေပေါ့ခွဲဝေယူနေတာတွေသိထားရတယ်။တလားတစ်ကြိမ်အလှဲ့ကျယူတဲ့ပုံစံမျိုးလည်းရှိတယ်။ဒါတွေကိုမကျေနပ်လို့တိုင်တော့တာတွေလည်းရှိမှာပေါ့။အဲ့ဒါကြောင့်ဆဲခံရတာဖြစ်မှာလို့သူကပြောပြလာပါတယ်။မြို့ဝင်ထွက်စစ်စေးရိတ်ဂိတ်တွေကိုဒေသခံပြည်သူတွေကဖြတ်တန်းသွားလာခွင့်ရဖို့အတွက်အချိန်ကြာမြင့်စွာတန်းစီစောင့်ဆိုင်းရခြင်းစစ်စေးရိတ်ဂိတ်တစ်လျှောက်မှာဆိုင်ကယ်တွေဆင်တွန်းကန်းခြင်းတွေလည်းရှိနေတယ်လို့မြို့ကန်တွေကပြောပါတယ်စစ်စေးရိတ်ဂိတ်တွေတစ်ခါဖြတ်ရဖို့အတွက်လမ်းမှာတန်းစီပြီးအကြကြီးစောင့်ရတယ်ဖြတ်ရပြန်တော့လဲဆိုင်ကယ်တွေဆိုရင်ဆင်တွန်းရတယ်ကိုမျိုးကိုဒေသမှာလွတ်လွတ်လပ်လပ်သွားလာလို့မရအောင်တမင်ကိုရုပ်ကန်းနေကြတာလို့တောင်ကုန်းမြို့ကန်တို့ကပြောပါတယ်စေကောင်စီကတောင်ကုန်းမြို့ကိုရခိုင်တပ်တော်အေအေကဝင်တိုက်လာမှာကိုကြောက်လန့်ပြီးတော့စစ်စေးဂိတ်တွေကိုပုံမတင်းကျက်နေပြီးဒေသခံပြည်သူများတွာလာရေးကိုအခက်အခဲတမင်ဖြစ်အောင်လို့လှုပ်ဆောင်ခြင်းမြို့ဝင်ထွက်လမ်းပိုင်းတချို့ကိုဆက်ရန်တရားတွေနဲ့တူးဖော်ပြီးဖြတ်တောက်ထားခြင်းတွေကိုပြုလုပ်ထားတယ်လို့မြို့ကန်တွေကပြောပါတယ်အလားတူပဲရက်ွက်အုပ်ချုပ်ရေးမှုတွေကိုလည်းစကခ9ရက်ကိုခေါ်ယူပြီးတော့စစ်ဦးစီးမှုနဲ့ဗျူဟာမှုတွေကပြည်သူစစ်စုဆောင်ရေးအတွက်ခိုင်းစေခြင်းရက်ွက်နဲ့ကြေးရွာများမှာညအချိန်ရှောင်းတခဲအစင်းဝင်အောင်စစ်ဆေးခြင်းတွေကိုလည်းပြုလုပ်လျက်ရှိကြောင်းသတင်းရရှိပါရယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ